ဒီနေ့ညမှာကျွန်တော်အနေနဲ့ဆက်လက်ပြီးတော့အတူတကွာဆင်ခြင်ဖို့ရန်အတွက်ခေါင်းစဉ်ကတော့ကေဒင်ချင်းရဲ့ခရိယံတက်တာဒီပုံလေးတစ်ပုံပဲဒီနေ့ညမှာကျွန်တော်အတူတူတွားကြမှာဖြစ်ပါတယ်လို့နော်ကေဒင်ချင်းနေခရိယံအတက်တာဆိုတော့တခါတလေကျွန်တော်တို့ကေဒင်ချင်းကျွန်တော်ငယ်တုန်းကကေဒင်ချင်းသင်တန်းနေတက်ဖူးပါတယ်ကေဒင်ချင်းသင်တန်းတက်တဲ့အခါမှာကေဒင်ချင်းသင်တဲ့သူက ဖျားသခင်ရဲ့ပေးတဲ့ဂတိတော်ပေါ်မှာစိတ်ချမှုကောင်းလွန်အားကြီးလို့ကေဒင်ချင်းရရင်လှုပ်ချင်တယ်လို့လှုပ်ကေဒင်ချင်းမဆုံးရှုံးဘူးလို့ပြောတဲ့အရာတွေကျွန်တော်တို့ကြားခဲ့တယ်ဆိုတော့ဒီဘက်ခရိယံတက်တာဘိုင်းမှာလဲနောက်ဆရာတယောက်ကဝင်တဲ့အခါမှာဟာခရိယံအတ္တတာမှာယုံကြည်ုံနဲ့မရဘူးအကျင့်ကျင့်ရမယ်ဆိုတဲ့အဲ့ဒီအကျင့်အကြောင်းကြီးပဲတင်တဲ့အခါမှာအဲ့ဒီနှုတ်ကြားထဲမှာ ကျွန်တော်တို့ကိုယ်တိုင်သင်တန်းသူသင်တန်းသားတွေအလဲကနေပြီးတော့ပြန်များတဲ့အခြေအနေဟာဟိုဆရာကတော့ကြင့်မို့မလို့ဒီဆရာကကြင့်ရမယ်ဆိုတဲ့အရာတွေနဲ့ကျွန်တော်တို့ဟာပြာရာခတ်နေတဲ့အခြေအနေတွေရှိတယ်အဲ့ဒီအရာတွေကိုကျွန်တော်မြင်လာတဲ့အခါမှာဒီနေ့ကယ်တင်ခြင်းနဲ့ခရစ်ယာန်အသက်တာဆိုတဲ့ဒီနှစ်ခုရဲ့ပေါင်းစည်းတဲ့ကခါပေါ့နော်ဆိုတော့အဲ့ဒီနှစ်ခုရဲ့ပေါင်းဆက်ခြင်းလေ
ပေတဲ့အထိတွားရမယ်ခရိယံအသက်တာအကြောင်းကိုကျွန်တော်တို့အတူတူကကြည်ဖို့ဖြစ်ပါတယ်လို့နော်အာရှေ့ဦးစွာကျွန်တော်တခုပြန်ပြီးတော့အခုနကြောင်ညာစရာလေးပေါ့နော်ကျွန်တော်မကြောင်ညာဖြစ်တဲ့အတွက်ကြောင့်မလို့ငငယ်ပြောချင်တယ်အာရေးမတ်စရာတွေဒီညမှာတော့အများကြီးသိမရှိပါဘူးဒါပေမဲ့အခြားစရာတွေသင်တဲ့အချိန်မှာလည်းကျွန်တော်ရေးမတ်စရာတွေအပြည့်အစုံကျွန်တော်လိုက်ရေးဖို့မလိုပါဘူးတကယ်တမ်းလိုချင်ရင်တော့အောက်လိုင်းလေးနည်းနည်းလေးပဲရေးပါဖြစ်နိုင်လို့ရှိရင်ကျွန်တော်မရေးဘဲနားထောင်လို့အဆင်ပြေလို့ရှိရင်လည်းမရေးဘဲနဲ့ကျွန်တော်နားထောင်ပြီးတော့ဒီထဲထဲမှာပေါ့နော်သင်ကြားခြင်းထဲမှာကျွန်တော်အာရုံစိုက်ထားဖို့ပြောချင်ပါတယ်ရေးချင်တဲ့လူကလည်းအနေငယ်ကြမ်းညွန်းလေးနဲ့ကျွန်တော်အောက်လိုင်းလေးနည်းနည်းပဲရေးပါပြီးလို့ရှိရင်ကျွန်တော်အားလုံးဒီသင်ခန်းစာတွေကိုပြန်ပို့ပေးမှာဖြစ်တော့ကြောက်နော်သင်လိုက်တဲ့အချိန်မှာမရှင်းဘဲနဲ့ဒီစာအုပ်ပဲအာရုံစိုက်ပြီးရေးလို့ရှိရင်ကျွန်တော်သင်ခန်းစာလွတ်သွားမှာစိုးတယ်ဆိုတော့သင်္ကန်းစာလွတ်သွားတယ်လို့ပြောရင်ဒီနေ့ကျွန်တော်တို့သင်ကြားတဲ့သင်္ကန်းစာကထာဝရအသက်နဲ့ဆိုင်သောကြောင့်เนาะလွဲမားတဲ့ခံယူချက်တွေဖြစ်သွားနိုင်တယ်။ဒါကြောင့်စာတန်ကလည်းကျွန်တော်တို့ကိုနီးမျိုးစုံနဲ့ဖခင်ရဲ့ကယ်တင်ခြင်းတရားကိုပိတ်နေတာဖြစ်သောကြောင့်ကျွန်တော်တို့ဟာဒီနှုတ်ကပတ်ထဲမှာပဲကျွန်တော်အာယုံဆိုင်ပြီးတော့နားထောင်ဖို့ရန်အတွက်ရှေ့ဥစွာအကြံပေးလိုပါတယ်လို့။ဟုတ်ပြီကျွန်တော်သင်္ကန်းစာကိုကျွန်တော်ဆက်ပါမယ်။ဆိုတော့ကယ်တင်ခြင်းနဲ့ခရစ်ယာန်အသက်တာလို့ပြောတဲ့အခါမှာလူတယောက်ရဲ့ဒီမြင်းတန်းလေးပေါ့နော်ဒီမြင်းတန်းလေးကိုကျွန်တော်အမှဆွဲထားတယ်ဆိုတော့ဆာလံ90အငယ်30ထဲမှာအကျွန်ုပ်အသက်ရွယ်ဟာတဲ့ရှေ့တော်မှာအနှစ်90အတိုင်းရှည်ရှိတယ်တဲ့အားကြီးရွယ်အနှစ်80ရှိရင်လဲဝမ်းနေခြင်းနဲ့ပင်ပန်းခြင်းပဲတဲ့ထိုအသက်တည်လဲမြတ်မြတ်ကုန်၍စုတည်တယ်တဲ့ဆာလံခန်းကြီး90အပိုင်ငယ်30မှာ90လို့ပြောတော့ကြောင့်ပြန်ပြအသက်လို့ကျွန်တော်မှတ်မယ်ဆိုရင်90ပေါ့နော်90ဆိုလို့ရှိရင်တဝက်မှတ်မယ်ဆိုရင်35ဒါဆိုလို့ချင်းဒီထဲထဲမှာရှိကြတဲ့ညီကုံမောင်နှမတွေ35ဆိုလို့ရှိရင်အလဲရောက်နေပြီဆိုတော့ကျွန်တော်တို့ရဲ့ဘဝအတ္တာကိုတောင်ကုန်းလေးပုံစံမျိုးလေးကွေးကွေးလေးဆွဲမယ်ဆိုရင်35ဒီခလဲတက်တဲ့မှာရောက်နေပြီဆိုတော့35မရောက်သေးတဲ့လူကတော့အဲ့ဒီတောင်ကုန်းကိုဆက်တက်ရမယ်35ပြည့်ပြီးတဲ့လူကတော့ဘယ်ကိုဆင်းပြီလဲဆိုဟိုတေချင်းစီကိုဆင်းနေပြီเนาะဒါကြောင့်ကျွန်တော်တို့ကဆင်းနေတဲ့လူလည်းရှိတယ်ဒီထဲထဲမှာတက်နေတဲ့လူလည်းရှိတယ်ဒါမဲ့တေချင်းတရားလို့ပြောရင်အသက်အရွယ်ပေါ်မှာမဟုတ်တော့ကြောင့်အခုမှစတက်မဲ့လေးဘက်ထောက်ခလေးလဲတင်နိုင်တယ်ဆိုတော့ဒါကိုလည်းကျွန်တော်တို့သဘောပေါက်စေချင်တယ်ဒါကြောင့်ကျွန်တော်တို့အသက်ဟာအနှစ်90လို့အမှတ်လိုက်မယ်ဆိုရင်ဒီလူဘဝထဲမှာအချို့လူတွေမေးခွန်းတွေအများကြီးမေးတယ်ကျွန်တော်မွေးတဲ့နေ့ကစပြီးတည်တဲ့နေ့အထိကောင်းတာတွေလုပ်တယ်ဘာဖြစ်လို့ကောင်းတဲ့နေရာမရောက်နိုင်တာလဲဒီမေးခွန်းတွေကျွန်တော်တို့တွေမေးချင်းခံရပါတယ်ဒါမဲ့ကျွန်တော်တို့ရဲ့လူဘဝဆိုတဲ့အကြောင်းအရာကိုကျွန်တော်တို့လူတွေများများကဘယ်ကနေမှတ်လဲလို့မေးရင်မွေးတဲ့နေ့ကစပြီးတည်တဲ့နေ့ကိုလူဘဝလို့လူတွေကသတ်မှတ်ကြတယ်။ဒါမဲ့တကယ်တမ်းလူဘဝဒီမွေးတဲ့နေ့မှစတာမဟုတ်ဘူးဆိုတာကိုကျွန်တော်သဘောပေါက်စေချင်တယ်။ဆိုတော့ဒီအကြောင်းအရာကိုကျွန်တော်ဆင်ခြင်တဲ့အခါမှာပေါ့။အဲကျွန်တော်လည်းတစ်ချိန်ကဒီလိုမျိုးခံရတယ်။ကျွန်တော်မွေးတဲ့နေ့ကစပြီးတည်တဲ့နေ့အထိတရားရအောင်ကျွန်တော်ဘာအပြစ်မှမလုပ်ဘူး။ဒီလောက်ကောင်းအောင်နေတာဘာဖြစ်လို့ကောင်းတဲ့နေရာကိုမရောက်ရမှာလဲ။အဲ့ဒီအရာကိုလူတိုင်းကလည်းဒီလိုမျိုးခံယူမှာဖြစ်တယ်။ဒါပေမဲ့အခုအမှန်ကျမ်းစာထဲမှာ
ပေရဲကအစပြီးတော့လူဘဝကိုပြောလဲဆိုလို့ရှိရင်အမိဝန်ထဲမှာပရိသတ်ရှူတဲ့ကဒါလူဘဝလို့ပြောတယ်ဆိုတော့ဒါနဲ့ကျွန်တော်အဖြစ်အပျက်လေးတစ်ခုကျွန်တော်တာချီလိုက်မှာအမှုတော်ဆောင်တဲ့အခါမှာပေါ့နော်အခါရွာမှာကျွန်တော်တာသနာပြုတယ်အဲ့ဒီမှာအတင်းတော်ပြီးတဲ့အခါမှာပညာရေးမှာလည်းကျွန်တော်စာဝင်နေရေးအတွက်ကျွန်တော်ပညာရေးမှာကျောင်းဆရာအနေနဲ့စာသင်ရေးနဲ့ကျွန်တော်တာသနာပြုတယ်အခါရွာမှ
bay mwe bi do nao le ne so lo shin tu lo a nga ne so bi do chaung la at de ta kae lan no tu lo khle ga le ne ne na la bae shi de le ne ne na la khle ko a kha lu myo ri ga chaung la at de kha ma nga ne so bi do chan lo chaung la at de ha chan lo le sin sa lo ma ya bu khle ga chan lo nge nge dong ga nga ne pye la ma pye la na ywet ko pye mya swae khain da ba du ga sa bi thwin lai le ma ti bu no ai na ywet swae de nga ne ma pye ma mi bu Nagale, hold the Lulu, and Annie may be, Mamibu. So I don't a clear go near your swag, Mamibu, Annie may be. Come a pity, even to look at Nina, at an occurring Annie baby, the Gimachi, at the Gimate or a homey rabe. So I don't let again, Yambido. Lila, there come, two Kalega, Sela by Mam Wede, Ubama, Natangune, Sela by Mam Wede, Natang Takuni, Tala by Yogam, Eric Kalego, Tanilo to look at Tamat. Perega Sabi Tamaleso, a me by Temarega Tamate. Eri Yaga, Geno, Ingri, Dorekama, a Tauku, Duare, a Chelipide. So a Kalumuriga, a me by Tema, Bretri, Terega, Lulo Tamat. Geno, a Tani Amaro, Muenigo, Berani Salulesoi, Muebi and Nigani Sabido, Daduia, the Benenit, Subido, Dua Saluda, Tam a Kalumuriga, Muerega, a me by Temarega Sabido, Tamate to it. Turuga poor man. Poor man, it was a mulu. Eri Yago, sin lie in it all. Genoro Luriha, Matide, a me by take a pine char lego, mini jarry at wet. A me by tema, she dega, lupitis urago, mini jarry at wet. Muir and nigger sabi, tea, gonda lo ye, gonda jaumelo. Turuga, the money up here. That's a loshi, Cherubawa would be a tea. Lubawa sa pega little me ye. A me one day my breakthrough Jurega Lulu Chit. Lubo Chit. Dasolo she Ludi Salan Kadi Masati and Yangare Ma Chenodo Chansa Luyare Lule Yagong Yamaba. Salan Saga Babiola so a chenodi Mwisa Gabi a dipaba Palia Shiba e a me one day my breakthrough use a biswebai. So no any ma salan siaga. Luya pitching, we beat on ma, a bit up, sit up, hope, and I may bite him, Marega, a bit up today. Eri, a bit daga, we lareka, male, badaveles, she, a bit dava shit. So a bit daddy, a may bite him, Marega, a bit da, a may bite him, a bit yaw, hale, a bit up today, below my jaw, so Eri, a bit da, ga, a may bite him, Marega, chilla, do a jaw, a bit daddy. Do yet the Pawa Pitte, Pago, Julia Solushi? The ma, a yaw lare come at the bind, be the bind. No, do yet a chin it, the same be the same telare. Or a yue, the same be the same cheat falare. So a phone tailoshi, no, the pony, a yam team, a ludo timare. The metros are be the true, chijayano. So any luga, muilabi, live it up, you lani sabido, the nippy, the nick, chi lare. Any chi lare duga, eroma balo le solushi, do see I go buda. So, are you a yaw lare kamale to a badales with a bit up chit? Do see I go metugin ega a bit da? So, do see I go pure kamale to a badabelesui, a bit da be chit? Yoma candido, a bangin a set bone nema. A bezom new mugalu, a boundo di, do see I go pure, pay out the king shit on a three day. So any lua do say go pure no pure ma hopu. A me one ma palare pizza sore a pitiaka do go need I do say I pubo yandwe lan you need a kuniga pizza pin do say I pitch out made at me only le chanuru a jabare siale pibi by. Hello, pizza a piti chano matiki chano machulo bene chano ma palare a pit. Tania pi mi baga a shangui shilo. Tan Tadamima, Eshang, Yoga, Palare. Eri,
HIV yoga ye so jo ga ayue yao la de kha ma le amye dai pa ni de ai di yoga ga ma pyao nai ne a ya phit de so lo twe ne no do cha ai di lu di amme bai the ma de ga lu phit de so da ko kaung kaung ji tabo pao yin chano ro ha amme wan de ma de ga a pyet ta phit de so da ko myin twa pi do mwe de ni ga sa bi te de ne thi belaw pe kaung da lou belaw pe kaung da chin chin belaw pe ba da ti ya rwe ko lou ni ba le se mimi ha a pyet ta so da ko myin la ma phit de da jaw a pyet ti ya yi a kha ga ba le te chin lo chano ro di nok ka bat taw de ma ja ya ba de hop pi da ga do chano ro di crypto ko ma ya kin a pai phit de crypto ko ma ya kin bae blue myo bae ba da de ga bae mwe la a pyet ta crypto ne ma mwe la le a pyet ta bae ba da win bae phit phit belaw bae phya chang tet tet no ba da ti ya ga bae do ma phit le lo me yi mwe pi do ma te cha da ga do no chano chang at de kha ma ko kwe ti ba da a do ma ta chu a no a sin phi da the lai de a phi ga crypto a me ga buddha ba da ta chu a do bou crypto da kha de bae the lai ta chu a do ko chai de a ya yue the lai so do Bada de Yanko, Eddie Luga, Matikin Ega, a me by Temarega, do the a bit tapit. That's why a bit Bada de Ayet, a yin, Ludi, a bit tapit doja, Eddie, a bit tago, be Bada de Yagama, be Chincha, Ato Mugama, be Kondo, a chingama, Chow Bilu, Maya Busurago, Chanu the Popa Puyandwe, Lonzoa, a Yichibare, no, that's how digging it. Chalo at the dago, Chalo Pia Sansipo Lure, Dinali Mamimi at the dago, Mimi Pia Sansipo Lure, Chanoha, Bebada, Winega, Bellala, Korean Gabe Mumui, Chanoha, a me bite marega, a bit da surabo, the Bob Puya, Ninzi Chine, Pirakama, Eri Luga, Josa Ato Chine, Blue Nini, Diluha, a bit dave pite surago, Pobia Tara, Duyabare. Obi a chori do sapu la re lekhan pe ja ba o ne okay ba ho lekhan pe bi sia so ai di a pyet ta ga chalo set pi do ji ya au ta ne ma a pyet ta di ba taya ko cha le so lo shi yi ewin gli taya lo kho de ka tin chin taya bo no so ka tin chin taya di lu di ewin gli taya ko ma cha kin be lu myo be ba ra de ma be yaung ni ni a pyet ta be chit de so ai di ma ta ne ma English drinks a cargo charity. Dinia Macharos, Coco Go, Pianbido, Mabu, Megunich, and Amyaji, Pimaba. Pira Kama, Coco Go, Pianbido, Sansi, Sijene. But I'm not the bad lone like getting into Yajango, think big happy be. Meninia legend of getting jungle, which and of pure get it. Dinia Maro, Tejare, Mimikoko, Tejare, appeared to Kuja, Tuade, Pipoya, Yichide. Santa Wawane, General Dicara, yet. Shit, Chango, Laila Lumiao. No, that's how the Yama may be at the dago, sensi puyan to it. Not an onine, no so gene. Hobby, any luga, a pita, a US own size so net, do a yawlare. Any ma padiale, your earringly dialo corre, the go can ye sang out only ma. Yes, sugary are, chance are laddy dying out of your job, a big can on movie, then you'll be my chance are laddy a die. Don't we have no donny ma, time out of movie, look corre, earringly diago to charre. Luda Udia Wapi, Chabon Chanine, Peter Kama, the Jansali patching up Pile, Chabon Chanine. Ewingle the Yago, Majabene, Crea, Lode, Gadin Yare Solushi, Edicating Jinga, Simman, and Luchonin, Matimu. Bazole Solushi, Ewingle the Yalo Bode, Crypto Hachanot, a decane, General Hakrit on it to a decane, Crypto Hatinjo Jinkano, General Hakrit on it to Tinjo Jinkane. Crypto had no emil don't even machine behind time of the crypto shine kama. Crypto him as she the general shine so that ewing galita yago, machabene. Didn't Jesu or Kalama? Crean bada, tegani, belaube, muimui, eri lua, bedoma, payata, mapina, musurago, a bobo sejene. Tazamulo, your dip, no? Your kanji tea, a bang is set on emma. Lumion is a sign with Padota, Mahopu. Midon Tanwata Api, Padota, Mahopu. Lululia Padota, Mahopu, General Piotara Pitti. So, Chironi have a low bear,
บาดาเนี่ยอาภิยောက်ลาล่ะอโจมาเนาะเมถုံปิ้วไปได้ดิตมะเสียฤาเล่ရှိတယ်เนาะဒါလဲကျွန်တော်တို့ပြောပြခြင်းတာပါအဲ့ဒါကဘာလဲဆိုလို့ရှိရင်ဒီလူတယောက်ကเนาะခရိယအမျိုးသမီးလေခရိယအမျိုးသားလေးကိုလိုချင်လို့လေနှစ်ချင်းပေးလိုက်တာဒါကမျိုးဆက်ပေးတဲ့ပုံစံမျိုးဖြစ်နေတယ်အဲ့ဒီမျိုးဆက်ပေးတဲ့မေထုံတန်ဝါတာအာဖြစ်မရဘူးလို့တရိယာစေခြင်းနဲ့ အဲ့ဒီအရာကဘာဖြစ်စေလဲဆိုလို့ရှိရင်စိုးချိုးတွေနောက်မှာအများကြီးဘာဖြစ်เสียအကြောင်းရှိတယ်ရောဟန်အခန်းကြီး15ကိုကျွန်တော်လေ့လာပြီးသင်တန်းပေးတဲ့အခါမှာအဲ့ဒီအကြောင်းကိုတော့ဒီမယုံကြည်သူနဲ့ပေါင်းဖက်တဲ့အိမ်တော်အကြောင်းကိုတော့ကျွန်တော်ကောင်းကောင်းကြီးအဲ့ဒီမှာအသေးစိတ်ပြောပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်အဲ့ဒီလူဟာခရစ်တော်ရဲ့အင်းဝင်ဂလိတရားကိုကြားဖို့လိုတယ်အဲ့ဒီကြ
ဒီနားလေးမှာခဏလေးစဉ်းစားဖို့လိုတယ်အဲ့ဒီညာကဘာလဲဆိုရင်ကျွန်တော်ဟာမွေးတဲ့ကအပြစ်သားဟုတ်ပြီဒါလက်ခံတယ်ခရိယန်ဘာသာကမွေးလာလေဟုတ်တယ်ကျွန်တော်ဟာအမိပိုက်ထဲမှာတွေကအပြစ်သားဒုစိုက်ကိုပြုတ်ပြုတ်မပြုတ်ပြုတ်ကျွန်တော်ဟာအပြစ်သားဖြစ်တယ်ဆိုတာကိုမိမိကိုယ်ကိုမိမိနံပါတ် 1 ဖို့လိုတယ်ဒါကြောင့်အပြစ်အခပေခြင်းကိုကျွန်တော်ပေးဆက်ရမှာဖြစ်တယ်ဆိုတာကိုကောင်းကောင်းကြီးလက်ခံပြီးတော့ခရစ်တော်ရဲ့အင်းဝင်ဂလိတရားလို့ပြောတယ်ယေရှုခရစ်တော်ဟာကျွန်တော်အပြစ်အတွက်အသေးခံတယ် တကြွချင်းခံတယ်သေပြီးသုံးရမြောက်တော့နေမှာရှင်ပြန်ထမြောက်တဲ့ဖရာဖြစ်တယ်ဆိုတာကိုကျွန်တော်ကျွန်မဘယ်တော့ကကြားလဲဒါကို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 ပြန်စမ်းစစ်ဖို့ကျွန်တော်နိုးစော်နေတာဖြစ်တယ်ဘယ်တော့ကကျွန်တော်ကြားခဲ့လဲပြီးတဲ့အခါမှာဘယ်တော့ကအဲ့ဒီခရစ်တော်ဖရာကိုကျွန်တော်ရဲ့ကယ်တင်ပိုင်ရှင်နဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံခဲ့တယ်လဲဒီကားတိုင်းတရားကိုကျွန်တော်ဘယ်တော့ကဖြတ်လဲ
ye shukwit to go kete pan shin pi yung chi ke ra le. Pero nga ewing gali tarin cha ke ra le. Eri te cha ne sui cha mu. Mashi bu so yin o. Dine ti dayo cha ruwa yang wa wa ne. Toa la ni re. Amiga kriya ni ne ve. Chana ruwa wa ha kwa ni me. Da gu tari pe chen ne. So tama chan sa re ma. Yo ma akanji. Go. Pai nge. That's it, ကိုနေ့ကတခင်ယေရှုခရစ်တော်ဟာကျွန်တော်အတွက်အသေးခံပါတယ်တင်းကြောခြင်းကိုခံတယ်တောင်းရမြောက်တော်နေ့မှာရှင်ပြန်ထမြောက်တယ်ဆိုတာကိုစိတ်နှလုံးထဲကယုံကြည်နဲ့ကယ်တင်ခြင်းတို့ရောက်တယ်လို့တမန်ကျမ်းစာကတိတိကျကျပြောထားတယ်ဒါဆိုလို့ရှင်သင်အဲ့ဒီလိုကယ်တင်ခြင်းတို့ရောက်တယ်ဆိုတဲ့အချိန်ရောက်တယ်ဆိုတဲ့နေ့ရောက်တယ်ဆိုတဲ့နေ့ဘယ်တော့ငါလဲဒါလေးကိုဟာနဲ့ကိုအပြည့်လေးတော့ရှ
ပြောတာနေသွားပါတယ်တယောက်နဲ့တယောက်တွေ့လို့ရှင်တော့ခမရဘုန်းငင်းလားဘုန်းငင်းခရိယန်လားဆိုတာခဏခဏကျွန်တော်တို့မေးတယ်ဆိုပြန်လဲပြီးမွေးဖွားခြင်းဒုတိယမွေးခြင်းခံပြီးပြီလားလို့မေးတယ်အဲ့ဒီမေးခွန်းကိုမေးလာတဲ့အခါမှာခရိယန်တော်တော်များများကအဖြေပြီးကြတယ်ဟုတ်တယ်ကျွန်တော်လေးဘယ်တော့ကဒုတိယမွေးခြင်းခံပြီးပြီလေပြီးတာဖြစ်တယ်လို့ပြောကြတယ်ဟာဒါဆိုရင်အဲ့ဒီဒုတိယမွေးခြင်းခံတာဗမာခံ
ဒီမှာဒုတိယမွေးခြင်းလို့ပြောရင်အဲ့ဒီမှာနှစ်ချင်းခန္ဓာကိုပဲမြင်ပြီးတော့နှစ်ချင်းခန္ဓာကိုပဲဒုတိယမွေးခြင်းလို့ပြောနေကြတယ်ဆိုတာကိုတွေ့ရတယ်။ဒါဆိုရင်အဲ့ဒီလူတွေအားလုံးဒီကျွန်တော်တယောက်တည်းရဲ့သုံးသက်ချက်ပြောမယ်ဆိုရင်အဲ့ဒီလူတွေအားလုံးဒီမိမိကိုယ်ကိုမိမိကယ်တင်တော့ကယ်တင်ပိုင်ရှင်ခရစ်တော်ကိုတနည်းအားဖြင့်ကယ်တင်ခြင်းဆိုတဲ့အရာကိုတည်တည်ကြကြ မခံရသေးဘူးလို့ကျွန်တော်အနေနဲ့တော့မြင်တယ်။ဘာကြောင့်လဲဆိုရင်ဒုတိယမွေးခြင်းကယဉ်နှစ်ချင်းခန္ဓာမှာမဟုတ်တာခရစ်တော်နဲ့အတူအသေးခံတယ်ခရစ်တော်နဲ့အတူမြုပ်နှံတယ်ခရစ်တော်နဲ့အတူထမြောက်ခြင်းအဲ့ဒါဒုတိယမွေးခြင်းရဲ့အစစ်မှန်ဖြစ်တယ်။ဒါဆိုရင်သင်သည်ဘယ်နှစ်ဘယ်ရက်မှာဒုတိယမွေးခြင်းလို့ခေါ်တဲ့ကယ်တင်ပိုင်ရှင်ဖြစ်သခင်ယေရှုခရစ်တော်ကို
Yonji lekan get the lay, Suraligo, Tika, and I'm the yali, my tie is sitting. And I'm at Anaruha, and then need yawbile, Suramimi at the Dago, Crea at the Dart, and Yapi Penanishi bile, Dago Kongongji, Nila be Crea at the Dago General Pelu, a cheat hunting at the Shamless, Suramu, set one night much there. Terogado Credo, yeah, evenly the Dinsagago Chara. Chababi, Chabi Suraga, Chano, Ningerega, Bono, Sro, Chano, me bariga, Chano, Connection, a UMA. Aimingly, the Rinzaga, which are begin Nasaga, Nibiro, Yeshukritoko, Nisan Biro to a young chicare. Chano, meeting a Yenzo Sabido, young chicare. To the Yeshu Chamajagi, nega, a patient of payas of Biro to Gatanda Biro. Any patient of payago, tea to a queen, ya Biro ma. Now, Chano, then I look at. ตีนแหงก็ดีไซน์เวตีนแหงก็อภွဲดิเจรเราไอ้มายောက်ลาပြီးတော့36ယောက်လာပြီးတော့မအင်းဝင်ကလေးတရင်စကားကိုကြားပြီးတော့သူအဲ့တော့မာတကယ်စစ်မှန်တဲ့ကဲတင်ချင်းကိုရတာဖြစ်တယ်အသက်ရှင်တော့ဖျားကိုသူတည်ပြီးတော့ကိုးကွယ်နေတာတော့လာပိုင်းရှိနေပြီဆိုတော့အဲ့ဒီမှာကျွန်တော်ဒီမှာတစ်ခုစဉ်းစားစရာကကျွန်တော်တို့အသက်ရှင်တော့ဖျားကိုတည်တယ်ယေရှုဖျားကိုတည်တယ်ယေရှုဖျားကိုလည်းကိုးကွယ်တဲ့ဖျားကြောင့်တ
ချေးစုတော်ကာလမှာတားတော်ကိုမရတော်သူဒီအသက်ကိုမရလို့ပြောပါတယ်ဒါကြောင့်ပင်သည်ယေရှုခရစ်တော်ကိုရတော်သူဖြစ်ဖို့ကားနိုင်တရားလို့ခေါ်တဲ့ယေရှုခရစ်လုတ်ပေးတော်ကယ်တင်ခြင်းကိုသေချာစိတ်ချတဲ့အဖြစ်နဲ့ရဖို့လိုတယ်ကျွန်တော်ကတော့ခရစ်တော်ကိုကျွန်တော်93ခုနှစ်မှာကျွန်တော်ခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်နဲ့အရှင်သခင်ဖြစ်ကျွန်တော်ယုံကြည်ခဲ့တယ်93ခုနှစ်ဆယ်လပိုင်းကျွန်တော်14ရက်နှစ်မှာခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်နဲ့အရှင်သခင်ဖြစ်ယုံကြည်ခဲ့တယ်တချို့ကတော့အဲ့ဒီလိုမျိုးရက်တွေလတွေနှစ်တွေတိတိကျကျမှတ်မိတဲ့လူရှိကောင်းရှိမယ်တချို့ကတော့မရှိဘူးအော်ဘယ်ခုနှစ်လောက်မှာနော်တချို့ကတော့ဒီလိုမျိုးပြန်စဉ်းစားတာပေါ့ဘယ်ခုနှစ်လောက်မှာငါခရစ်တော်ကိုလက်ခံခဲ့တယ်ငါကယ်တင်ခြင်းရခဲ့တယ်ဆိုတဲ့အကြောင်းအရာကိုပြန်ပြီးတော့စဉ်းစားမိမှာဖြစ်တယ်မရသေးဘူးဆိုရင်ဒီနားမှာကျွန်တော်တို့ဆက်မသွားသေးဘူးမရသေးဘူးစိတ်မချသေးဘူးကျွန်တော်ဘယ်နှစ်ဘယ်ရက်ကခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်လက်ခံခဲ့မှမသိဘူးဆိုရင်တော့ဒီနေ့ညမှာသေချာတဲ့အဖြစ်သေချာတဲ့ဆုံးဖြတ်ချက်သေချာတဲ့ကယ်တင်ခြင်းယေရှုကိုမိတ်ဆွေတို့အနေနဲ့ခံစားဖို့ရန်တို့ဖျားသခင်အလိုရှိတယ်ကျွန်တော်တို့တင်တန်းရဲ့ရည်ရွယ်ချက်လဲဒီကယ်တင်ခြင်းရပြီတမန်တော်ကိုတိဖို့လို့ပထမဆရာကပြောသွားပြီးပြီဒါကြောင့်သင်ခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်သေချာရည်ရတဲ့အဖြစ်ဘယ်နဲ့ဘယ်ရက်ကလက်ခံခဲ့မှမသိဘူးငါရတာကောသေချာရဲ့လားဆိုတဲ့တန်တရားဖြစ်နေမယ်ဆိုရင်တော့ကျွန်တော်အနေနဲ့ကတော့ဒီညမှာခုနကယောမ19မှာပြောသလိုအဘယ်သို့အနည်းဟုမူကယောဘ19ထဲမှာသခင်ယေရှုဟာပေခြင်းကထမြောက်တယ်ဆိုတာကိုစိတ်နှလုံးအကျွင်းမဲ့ယုံရင်ကယ်တင်ခြင်းသို့ရောက်တယ်လို့ပြောတော့ကြောင်းအခုအချိန်လေးမှာနော်မိမိကိုယ်ကိုကျွန်တော်အနေနဲ့မတိုင်ပေးပါဘူးတိုင်ပေးမှလည်းမဟုတ်ဘူးရှိတဲ့နေရာကနေပြီးတော့ကျွန်တော်ကယ်တင်ခြင်းစိတ်ချမှုမရှိသေးဘူးကျွန်တော်ဘယ်နည်းဘယ်ရက်ကခရစ်တော်ကိုယုံကြည်လက်ခံခဲ့မှပေချာတဲ့နော်ကိုယ့်ရဲ့ဒုတိယမွေးခြင်းလို့ခေါ်တဲ့မွေးနေ့ကျွန်တော်မတိဘူးဆိုလို့ရှိရင်ဒီနေ့ညမှာကျွန်တော်အနေနဲ့သခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ခေါ်ဖိတ်လက်ခံစေခြင်း ਨੇ မတိကြဘဲနဲ့ကျွန်တော်တို့ရှေ့ဆက်မသွားချင်ပါဘူးကြံခဲ့မှာဆိုရယ်ဒီနေ့ကျွန်တော်တို့တက်လာတဲ့သင်တန်းသူသင်တန်းသားတွေတော့ယေရှုတော်ကြောင့်ယာကျော်ရှိပါတယ်တယောက်မှမကျွင်းကယ်တင်ခြင်းရဖို့ဘုရားသခင်အလိုရှိတယ်ဒါကြောင့်ဒီအချိန်လေးမှာခဏလေးစဉ်းစားပါကျွန်တော်ခရစ်တော်ကိုဘယ်နေ့ဘယ်ရက်ကလက်ခံခဲ့မှမသိဘူးကျွန်တော်ရဲ့တမလွန်အတွက်စိတ်ချမှုမရေရာဘူးဒါဆိုလို့ရှိရင်အခုပဲယခုပင်ကယ်တင်ရာနေ့ရဲ့လို့ပြောတော့ကြောင်းယခုပဲမိမိရဲ့နှုတ်ထဲကနေခုနကတမန်ကျမ်းစာလာတဲ့အတိုင်းအဘယ်သို့နေမှုကသင်သည်သခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍ဖျားသခင်သည်သူ့ကိုတည်ခြင်းကရှင်ပြန်ထမြောက်စေပြီဟုစိတ်နှလုံးထဲကယုံရင်ကယ်တင်ခြင်းသို့ရောက်မယ်လို့ပြောတော့ကြောင်းစိတ်နှလုံးထဲကယုံရမယ်ယုံကြည်ခြင်းကဘာလဲဆိုရင်ယေရှုဟာပေခြင်းကနေရှင်ပြန်ထမြောက်တဲ့ဖရားဖြစ်တယ်။ယေရှုဒီတေခြင်းကရှင်တယ်လို့ကျွန်တော်ကိုလည်းရှင်စေတယ်ဆိုတဲ့ယုံကြည်တော်အတ္တတာယုံဖို့ဘယ်ကယုံလဲစိတ်နှလုံးထဲကယုံဖို့ယုံရတဲ့အဓိကအကြောင်းရပါလေ
ye shua chano to ate khan ne tajo jin khan bi te chin ga ni shin ne phaya phit do lo chano ko shin se de so de a ya ko ye khu be mai swe yong ji bo yan twe a chain chain chano da ko that long bi no so ni da phit de so lo da so lo shi yin a khu Tengo, the Zon Dioga, come up, Bedonga, Kedinia, Bedonga, Dutia, Mujin, Kalelo, Bey, Piozia, Dijari, a pea, Sidabi. So not Dine Diebo. Dine Malacana do regard of Valet, Naya Anduba, Natown and Nasente. Ha! Kedinia Villa, Dutia Mujin Camilla, Oka Yabi, Bedongale, Naya, Sela, Natown, Nasente much, the no Payata Pibi. Dijare. A piego to the bagu think on a machine. Eddie a piega, Chano Biolo, Camaro, nice suit down low, a piara move. The guest sing alone, I got Yongji Jane, down low, Dugabe, getting near up here. Dilomio, suit down your net, Yaji Soloshi, Kanakara getting in, no, copy, chingo, tin beer, shake out time beer, Siari, now got nice old lady, a changing me. Eddie Luri getting in, when attack one it on Yanni, Vile, Jerome no, that's on the old Chima, Messia. ဒီညမှာပဲခရစ်တော်ကိုယုံကြည်လက်ခံခဲ့တယ်ဆိုရင်မိတ်ဆွေရဲ့မွေးနေ့ဒုတိယမွေးခြင်းလို့ပြောရင်ငါရဲ့အောင်တော်ဝါနှစ်ထောင်နဲ့၂၀ဖြစ်မှာလို့ပြောခြင်းနဲ့ဒါဆိုရင်ကျွန်တော်တို့ရှေ့ဆက်ကျွန်တော်တို့သွားဖို့ဖြစ်လာပြီဟုတ်ပြီကျွန်တော်တို့ရှေ့ဆက်သွားရအောင်ကားတိုင်းတရားကိုယ်တိုင်စိတ်ချခြင်းနဲ့ဖြတ်မှခရိယံတက်တာဒါဆိုရင်ပြန်ပြောမယ်ကားတိုင်းရဲ့နောက်ဖက်ပဲပြော
kong kong ma kong kong mwe re ga pisa api ne pa la do lu chit to cha eri lu di te yi nge ye toa ya me lu chit de. Eri ka ra ye te ya lo kore yeshu krito ye jwe no ke din chin jesu go yong chi lakhan lai do tu di ka ra ye cha ta pe ko yao toa re akha ma eri lu di be a chay ma be bhalo kaisa ne be te te di lu di pya se chin nge ye ma toa ya ra bu. နောက်ကပတ်တော့ကအာမခံချက်ပေးထားတာဖြစ်တယ်ရောသုံးဆက်6ထဲမှာဖျားသခင်တားတော်ကိုယုံကြည်တော်သူအပေါင်းတို့ဒီပြည့်စည်ခြင်းတို့မရောက်ပိတ်လိုက်ပြီမရောက်ဆက်ရှိရောက်လာတဲ့ခါမှာရောသုံးဆက်ရှိရောက်လာတဲ့ခါမှာမယုံကြည်တော်သူတို့မူကားဒီလိုမျိုးလာတယ်ယခုပင်အပြစ်စင်ခြင်းခံရမယ်ဒါကြောင့်အပြစ်စင်ခြင်းကနေယေရှုကိုယုံကြည်တော်အဖြစ်လွတ်မြောက်တော်သူတွေဖြစ်စေဖို့ကျွန်တော်အနေနဲ့အားလုံးကိုခံစားစေခ
mix phaya paw ma jong chi chin paw ma be tat sai ne chulo set pi lo chulo set twa ya aw hop bi yo tit san ni ma chulo twi ba de tho du lo pyo de yesu khrist taw ko jong chi do tu a tu ta le so yi phaya ta phi ya de khwe ya twa bi da so yi khrist taw ko jong chi pi de tu ri a lo wa ba tu ta le phaya ta phit de phaya ta di ba lo atat ka ne atat shin ya ma le so lo shi kaung do a chin ကားရရဲ့နောက်ဘက်မှာအချင်းအချောင်းတစ်ချက်မှမပြောသလိုအချင်းဘလောက်ကောင်းကောင်းကောင်းနဲ့နေရာမရောက်ဘူးလို့ပြောပြီးပြီးကားရရဲ့ရှေ့ဘက်ကိုရှောက်တဲ့အခါမှာဘာလို့လာပြီလဲဆိုရင်ကောင်းတော့အချင်းလို့လာပြီဒီနေရာမှာဥပမာလေးတစ်ခုကျွန်တော်အနေနဲ့ပြောချင်တယ်ကျွန်တော်ចောင်းတက်တုံးကကြုံမြော်ဘက်မှာကျွန်တော်ចောင်းတက်တယ်ကျွန်တော်ចောင်းတက်တဲ့យွာမှာစကားမပြောတတ်တဲ့အားအတယောက်ရှိတယ်သူကကျွန်တော်တို့နဲ
ตัวเล่นไล่แต่เนาะตะดาณตะยินตัวเล่นณตันตะเดถ้าแม้ตัวหาอาเดียวไว้ဖြစ်တယ်ศาแลไม่เยดะบูไม่ผัดดะบูบ่ามาไม่ตีบูเนาะだแม้ตุตะเงินจีนตัวเนี่ยญีโกเนี่ยอตุดูตัวไล่แต่นี่ดอดูเดียวဖြစ်တယ်สอตะคาเดเลยจนเราบาตาเตยากะบาเนี่ยดูเลยสุรุษชินจนเราหาตะเกเป้บ่ามาไม่ยะเบ้เนี่ยบ่ามาไม่ษย์เบ้เนี่ย คุณน่ะอ้าหลูอ๋อตะเหมียวตะหลูไล่ตะเดตะเหมียวพยาจองตะเหมียวอลุงเวเปตะเหมียวเมชิ่งขันไล่ลุ่นนี่เดอาเตี่ยวหลูเวผิดนี่เดสอดาโกเอริอะยาลีอะเปจนเราสิ้นซ้ามีเนาะตะคูกาจ้องตาเตี่ยวกาจ้องตาตาหลูผิดพ่อยันด้วยนัปัดติตุด้วยอี้จีจาบาเดอผู่ซ้ายเว็บพี่รอจ้องสาฤจ็บพ่ออี้ไม่จีพูดิเนี่ยเราบาตาเตียมาชื่อเดลูฤอาลุงกา
အရင်ဆုံးအဖြူစိမ့်ဝိကျောင်းစာတွေကျပါတာတရားနဲ့သက်ဆိုင်တဲ့အရာတွေကိုအရင်လုပ်နေတယ်သူတို့ကိုသူတို့ဘာဖြစ်လဲကဲတင်ခြင်းရပြီလို့ထင်တယ်ဒါကြောင့်သခင်ကိုခေါ်တော်သူတိုင်းကောင်းကင်နိုင်ငံမရောက်ဘူးလို့ပြောနေတယ်ဆိုတော့အဓိကကျွန်တော်တို့ရဲ့လောက်ရမယ့်အရာကကျောင်းသားတယောက်ဖြစ်ဖို့ရတဲ့အဲ့ဒီလူဒီကျောင်းမှာနာမည်ဆင်းရှိဖို့ရတဲ့ကျောင်းအဖို့လို့လားဖြစ်တယ်ဒါကြောင့်သ
Tasha Payanta Psipu Yantwe, Tin and Name Singa Kongi Nangama Wimu Yantwe, Payanta King up your Tado Guya Dodu, the Ateku Ya Isure, Tado Ye Sukretoku, Yongchi Doduva, Name Singa Kongi Nangama Yimate Lugore. Tasha, the King Ye Sukretoku, Yongchi Api Kongi Nanga Cinema, Wind or Tu Psipu Napati Yichi. Then Bada Yari Titi Matiti, Lolo, Lolo, Yemchibu. Yeshu Christo go, getting by Shimpi, Yonchi, let can be dear Namasin, Kongi Nanga, Windwabu, a Yichi. Kongi Nanga, Windwai Namasin, Windwai. Chong Nadioga, Chong Abi, Yamome, Chong Tete, Mette. Noa Chongi led to a badales, we chong Napi, but only Chong Nema Namasin sheep. Chono did it, a cacashino metato, no name up yandem. Badale, Chong Nalajit. A chain may do a chong in Naba Chong Machine, Chong Chantelu Yari. So, Tasolushi, Chong Nati Yoga, a tante put of Balo Yamle Solushi, Chong Nan at the sign, Chong Mamante Yame, Chong Kojin Piame, Sache Yame, Chong at the sign, Ting Ansari go to a low yaro machete. Dino be payata de yau psilla be soi, payata ne sign door. A tashinji, payata ne sign door. A chin, Dino be joma bono. Eri a yari go, genero, lopo yantwe, luvare. So, Eri at the Tagu Balu Colle Solushi, Korean Tatalu Corre. So, Ipatema, Ipanit the Serema, no? Dale, General Alon Tibi that of Pime, Pina in a chance Aushi, no chance Auli, Lambido, and Aligo, the church, Gisigine. Ipa can't you nip bang at the Serema? A bedsome Nihumuga, Naro di Gondo, a chino go, Chiami a chow, ye shukrina dupe, you eat pansin or muya pichai. ထိုကောင်းသောအချင်းတို့၌ငါတို့သည်ချင်းလေရမည်အကြောင်းဖျားသခင်သည်ငါတို့ကိုပြင်ဆင်တော်မူနေပြီဖျားသာဖြစ်တဲ့သူကတဲ့ကောင်းသောအချင်းမှာချင်းရတော့မယ်ကျောင်းသာဖြစ်တဲ့လူကကျောင်းနဲ့သက်ဆိုင်တဲ့လုပ်ငန်းတွေသင်ငန်းစာတွေကျောင်းတက်ချင်းတွေလုပ်ရတော့မယ်မလုပ်ချင်လည်းရပါတယ်ဒါမှမဟုတ်ဘာတော့မရဘူးလဲဆိုအတမ်းမအောင်ဘူးเนาะဆိုတော့ဒီမှာလေ ဒီရည်ကျွန်တော်တို့ရိုက်ဆက်ပြီးတော့လေ့လာဖို့လိုတယ်ဒါကြောင့်ကျောင်းသားဖြစ်ရင်တော့ကျွန်တော်တို့ဘာလို့ရမလဲဆိုလို့ရှိရင်ကျောင်းနဲ့သက်ဆိုင်တဲ့ကောင်းသောအကျင့်လို့ခေါ်တဲ့အမှုအကျင့်တွေကျွန်တော်တို့သွားဖို့ဖြစ်တယ်အဲဒီကယ်တင်ခြင်းရတဲ့နေ့ကစပြီးတော့စသွားနေတဲ့တရက်ပြီးတရက်ဘုန်းကြီးအသက်တာရဲ့တရက်ပြီးတရက်အားလုံးဒီခရိယာအသက်တာဖြစ်တယ်ဘယ်နေ့အထိလဲလို့မေးရင်သေတဲ့န
ျွန်တော်ရဲ့သွာလာမှုကလွန်စွာအရေးကြီးတယ်။အဲ့ဒါဘာနဲ့ဆိုင်လဲဆိုရင်ကောင်းကြီးမင်္ဂလာနဲ့ဆိုင်တယ်။တချို့ကကျွန်တော်တို့ဒီကယ်တင်ခြင်းတရားပြီးရင်တော့နော်ကျွန်တော်အာလုံနှစ်ကောင်းက18ကိုပြောကြပါတယ်။အလိုရရင်မိမိရှိတဲ့နေရာကနေစိုးစေခြင်းနဲ့လူမည်ဒီကခရစ်တော်၌ရှိအသက်ပြုပြင်သောတတ္တဝါဖြစ်၏။ကောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသည်ဖြစ်ကြ၏ခရစ်တော်၌ရှိရင်ဆိုတော့ခရစ်တော်ကိုယထာသောသူသည်သူရဲ့အထက်မှာခရစ်တော်ရှိတယ်လို့ပြောတယ်ထိုသူနဲ့တူငါဝင်ရေးစားတောက်မယ်လို့เนาะပြောထားပြီနော်ခုဗတ်တော်ခရစ်တော်အထက်မှာရောက်လာတဲ့သူဖြစ်ရင်လည်းဘာလို့လာလဲဆိုပြောင်းလဲလာတယ်ဒီအရာလေးကိုလည်းကျွန်တော်အမြဲတမ်းဥပမာပေးနေတဲ့အရာလေးနဲ့ထပ်ပြီးတော့အပြည့်ချင်ဂရိပေးချင်တယ်ခရစ်တော်ကိုရတယ်ပြောပြီးအတ္တတာမပြောင်းလဲဘူးဆိုရင်တော့အဲ့ဒီလူရဲ့ကယ်တင်ခြင်းကပြန်ဆန်းစစ်ဖို့တော့လိုတယ်လို့ကျွန်တော်အနေနဲ့မြင်တယ်။တကယ်ကယ်တင်ခြင်းရတာဟုတ်ရဲ့လား။နော်။ဆိုတော့ခရစ်တော်ကိုရတယ်ပြောတယ်။ပြီးအတ္တတာကလည်းမပြောင်းလဲဘူး။ဖခင်ကလည်းသူ့ကိုဆုံးမတာလည်းမရှိဘူး။ဒီတိုင်းပဲဆိုလို့ရှိရင်အဲ့ဒီလူရဲ့ကယ်တင်ခြင်းကနောက်ကဘတော်ရဲ့အချက်တွေနဲ့ကြည့်ရင်စိတ်ချမှုမရှိဘူး။သူကိုယ်တိုင်သူ့ကိုကျွန်တော်စီရင်တာတော့မဟုတ်ဘူး။ခရစ်တော်ရရင်တော့သူ့ရဲ့ပြောင်းလဲခြင်းအတ္တတာရှိကိုရှိလာရတယ်။အ
Eddie Matacho Lurigaro, Eddie Garin Teyaku, Piobirane, Crypto will let Canada, Chachin down lay on me, Elo Tachogaro, Eddie Lumutu de Mare. Down lay the day she gong shimaba. General Pantanoma, Jansa thing and the Kuton yet thing and look at Kama. Crypto yet get it in Jango, then be General Dijango, then be at Kama. Chachin down lay it. Ludia she. Ucho on Lucore. To go, Eddie Ma, get in Jang Dore, Pramata yet. Pramatia Mamma to get in with the Boba, we crypto go yare a Kama, two yet the Kareba, Babs, Wallace, Lushi. Do talk the silly game, Mamma Tauro. Not the Nedum Tauro. Pramani Chanojana, Dine, Dine, eh? No? Duga, ah, silly touching, Taulu, Chanoga, Nana Pia. Not the Dum Tauro. Dugo Chano. Crypto go yaye, dari sumbiame, so that you know my body. A little young lara. Be not anything, Emma, at the corner say, Joe, she did a party of bar. De levima. Joroke in a solution, Lepia, Julu, and then I saw it hard. So I don't know what, but I'm not to make it in G, Kobila Kanjin, say Chachi, Dijango, your BB. Eddie, Nick, not me, Yorekama, but I'm not on, I mean, your dali, you know, but your deal. Crypto go yaye, bear. Now, Shamu, my Chelsea, I'm a little boo, so that loud mention of Pioretta, Daligo Pioboo, and Pioboo. Tell me, not to the Yola de Kama, any of what to live in Machida, Machido, and on my channel, the Ditami, why are a bear of Wavile? Yeshu or Yavile, a pen, not so much on Chama Chelsea, I'm a little boo, a colo to my look like me. Two jarred young lemu, she de Lule, do we get by it? I saw at the garden, my church him, a two jarby met a peer, peer, or two charla. Upa about the coachologia. Do they ha? A yet, out the suba, so General Kudo Chanza Pinide, Saga Kong Kong Pure, no good on it, a pioneer up to Dojo, Tom on it, Mapiobu, says to this Saga Mapiobu. No? Jinjebo, Dima. I mean, to not ten ago, a yet out like it, to not a year win on it. Tell him a year will I. A year will I come, Eddie, a year got to not go, Muji, say, be not to not go, long go to got swear be not, Louian Dore. General Lanshaw in a chilani, Mamma Hodo. Peter come at to not pure a cigar, really, Charlie, Ali, Nepsalime. And I buy it to go little me, then yet a tere go, win lare, a yet yet to go kit, a yet alone belong down Lesura. No? Ah, poor of Bomaba, a conza yet a sheep mama. So, any a yet down my way, door yet, Zippo, a yet down there, Dikana Goji, Inachivare, Pala Ago, Mountain Balu, Pure, Lugo, Swebido, a yet the Bawa, a die, Chela Marcide, a pure Marcide, that did do it, Chuala Cide, so ye. Gongin in me, Jigo Pansin, a paya, Jimia, do paya, Tede, Ma, Corpe, Lecambido, Mabian, Le, Bulo, Pure. ကျွန်တော်အနေနဲ့မေးစရာမေးခွန်းတစ်ခုမှရှိတယ်အဲ့ဒီမေးခွန်းကဘာလဲဆိုရင်ယေရှုခရစ်တော်ကခမရတောက်တဲ့အရက်လောက်တောင်မဆွမ်းဘူးလားလို့မေးစရာအကြောင်းရှိတယ်ဒါကြောင့်ကျွန်တော်ကဒီနေရာမှာတင်းဒီခရစ်တော်ကိုတကယ်တမ်းယုံကြည်လက်ခံတော်သူဖြစ်တယ်ဆိုရင်ပြောင်းကိုပြောင်းလဲလာရမယ်ချက်ချင်းကြီးမပြောင်းလဲတာကျွန်တော်လက်ခံလို့ရပါတယ်အရက်တစ်ခွက်တောက်တယ်မပြောင်းလဲဘူးနှစ်ခွက်တောက်တယ်မပြော
So, crypto go look and tell a luga church say, Mapyang lady, Lugo Nale, Pilu Yare, Tama crypto go yak all do pitten so ye, any crypto go usapi at the shin shin, any luya at the ta, a mutinica, papilamus, Pyongu, Pyongle Layame. And a chi in a luya at the tapide. And the Korean that I go shall land a kama, any Korean that I so this, the big old lady ma, then shall land it at the tare ma. At that, as you a cheese in Larane, and yet, think it a mooching town in Lalime. Some wakens are clear out or couldn't got two side to go, Masumpian Nilo, Lonida, she gone Shimaba. Dama, as we all are, Ludia, in it, or any two side to Tine ke ma tote de ke lo jo me, lunge re khali le re, churo te po bhi ro, di ati nya bai ma, tote ni ra. Ta me kriya ati da lo bhi ore churo ati da ga, mani ga le di dai me, mani ga le sa iso yan pi di dai, tine le sa iso yan pi di dai. Ara so yino,
တကယ်ပဲကျွန်တော်ခရစ်တော်ကိုရတယ်ဆိုတာကောတေတော်တေချာရဲ့လားလို့เนาะမိမိကိုယ်ကိုမိမိပြန်ပြီးတော့ဆန်းစစ်ချင်တယ်ခရစ်တော်ကိုရရင်တော့ထူးခြားတဲ့အသက်တာနဲ့သင်ဟာအနည်းနဲ့အမြန်ဖြောင်းကိုဖြောင်းလဲလာရလိမ့်မယ်ဆိုတော့တရက်မှာဦးလေးတယောက်ကသူ့သားမိမယူဖို့เนาะမိမလိုက်တောင်းဖို့ကျွန်တော်ကိုခေါ်တဲ့ခါမှာကျွန်တော်လိုက်သွားပါတယ်သူလည်းခရစ်ယာန်ပါပဲဆိုတော့လိုက်တောင်းပြီးတော့ကျွန်တော်ပြန်လာတဲ့ခါမှာတင်းဥဆရာကြီးမှာရင်းနှီးချမ်းလေးတောက်ပြီးစကားပြောရင်းနဲ့ကယ်တင်ခြင်းကြောင့်သူ့ကိုစစ်ပါတယ်ကယ်တင်ခြင်းစစ်တယ်ကယ်တင်ခြင်းစစ်ချမှုရှိပြီလားဟုတ်ကဲ့ဆရာကျွန်တော်ဘယ်နှစ်ကပေါ့နော်ကျွန်တော်ခရစ်တော်ကိုဒီသင်တန်းတစ်ခုမှာလက်ခံခဲ့တယ်ကယ်တင်ခြင်းစစ်ချမှုရှိတယ်โอเคဝမ်းသာတယ်ဒါမဲ့ဆရာကျွန်တော်ဒီကွန်းစားတာကျွန်တော်ကရင်တွေကဟိုနေ့ကဆရာဖုန်းကြီးလေးပြောပါတယ်ကွန်းဟာကရင်ရဲ့အကြိုက်ကရင်ရိုးရာဆိုပြီးတော့ဆွဲပြီးစားနေတယ်ကျွန်တော်ကွန်းစားတာကိုမဖြတ်နိုင်ဘူးဆရာတဲ့သူကအဲ့လိုပြောတယ်ကျွန်တော်ခရစ်တော်ကိုကျွန်တော်ကယ်တင်မှာရှင်ပြီးယုံကြည်လက်ခံတယ်ကျွန်တော်ရဲ့တမန်တော်အတွက်လည်းစိတ်အေးရတယ်ကယ်တင်ခြင်းကြောင့်ဆစ်တဲ့ခါမှာသေချာပါတယ်ခရစ်တော်ကိုလက်ခံကြောင်ဒါပေမဲ့ကျွန်တော်ကွန်းစားလို့ကွန်းမပြတ်နိုင်ဘူးသူပြောပါတယ်အဲ့ဒါကျွန်တော်သူ့ကိုအဖြစ်ဖြစ်လေးတစ်ခုမေးခွန်းလေးတစ်ခုမေးပါတယ်ဦးလို့ဦးလာတဲ့အချိန်မှာလမ်းမှာကလေးတွေဆော့နေတာတွေ့လားတွေ့တယ်ရွာမှာလည်းကလေးတွေဆော့တာတွေ့လားတွေ့တယ်အဲ့ဒီကလေးတွေကလေအရင်တော့ကဆိုတေးကွင်းလေးတွေအောက်ချပြီးတကွင်းနဲ့တကွင်းလေးထပ်အောင်မှုတ်တာလေဖင်ဘူးတော့ထောင်ပြီးမှုတ်ကြအဲ့ဒီကလေးတွေတေးကွင်းမှုတ်တိုင်းဆော့တာတွေ့လားတွေ့တယ်တခါတလေကိုလည်းဆော့ကျင်တယ်ဘာဖြစ်လို့ဝင်မဆော့တာလဲလို့မေးတဲ့အခါမှာအဲ့တော့မှသူသဘောပေါက်လာတယ်ကျွန်တော်လူချင်းဖြစ်ပြီလေကလေးတွေနဲ့ကျွန်တော်ဆော့เสียရလားဒါကြောင့်အဲ့ဒီအသက်တာကဘာဖြစ်လို့ကျွန်တော်တို့ကိုကျွန်တော်တို့တဘောမပေါက်သေးလဲဆိုရင်ကျွန်တော်ဟာဘယ်နေ့ကကယ်တင်ရတယ်ဆိုတာကိုမိမိကိုယ်ကိုမသိတဲ့အခါမှာကျွန်တော်ဘယ်နှစ်ရောက်လာလို့ဘလောက်ကြီးထွားရမယ်အချိန်တွေရောက်ပြီလဲဆိုတာကိုတဘောမပေါက်နိုင်တဲ့အတွက်နို့ဆိုတငယ်နှတ်ချီတွဲလဲအဖွဲပဲဖြစ်နေတာဒါကြောင့်နှတ်ချီတွဲလဲဘဝကနေလွတ်မြောက်ဖို့ရန်တွဲကျွန်တော်တို့ဟာအသက်ဘလောက်ရှိပြီလဲဒီရွာငါတို့တွေနှတ်ချီတွဲလဲနဲ့နေရမယ်အရွယ်မဟုတ်ဘူးအဲ့ရတဲ့သိပေါက်ရမယ်အချိန်မဟုတ်တော့ဘူးကိုရအတက်ကိုသဘောပေါက်လာတဲ့ခါမှလေအော်နှစ်ချီတွဲလဲလူကအလှတွေပြင်တတ်လာပြီငငယ်အရွယ်မှာတော့ဝေးကင်းစားအရွယ်မှာတော့နှုတ်နေတဲ့အရွယ်မှာတော့နှစ်ချီတွဲလဲကိုလာညစ်ပေးလဲညစ်ပေးတဲ့လူကိုစိတ်ဆိုးတယ်အရွယ်ရောက်လာတဲ့ခါမှညစ်ပေးတဲ့လူကိုကျေးဇူးတင်လာလို့ညစ်ပေးတဲ့လူညစ်เสียမလို့ပဲနဲ့ကိုဟာနဲ့ကိုတန့်ရှင်းကောင်းကောင်းကြီးလုပ်တတ်လာတယ်အဲ့ဒါခရိယံတတ်တာဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ခရိယံတတ်တာတဲ့မှာကောင်းသောအခြင်းလို့ပြောရင်ဖျားနှစ်သက်တဲ့ဖျားသခင်လုံးစေခြင်းနဲ့အတ္တတာကိုမိမိအတ္တတာအားဖြင့်ပုံဖော်လို့ပုံဖော်ဖို့ရံကဖျားသခင်ပြုတ်ပြင်၍ဖန်ဆင်းတော်မူရာဖြစ်သည်လို့ပြောထားပါတယ်။ဒါကြောင့်ဖျားသခင်ကကျွန်တော်ကိုသူ့ရဲ့ဘုံကိုဆောင်ဖို့သူ့ရဲ့ပုံတံတန်ကိုထင်ရှားဖို့ဒီလောကထဲမှာသူ့ရဲ့ဘုံကိုကျွန်တော်တို့ဆောင်ဖို့ရံအတွက်ကျွန်တော်တို့ကိုပြုတ်ပြင်ပြီးဖန်ဆင်းထားတယ်ဆိုတာကိုမမေ့စေချင်ပါဘူး။ဒါကြောင့်သင်သည်ဒီနေ့ဘယ်နှစ်သားဖြစ်ပြီလဲ။ခရိယံအတ္တတာထဲမှာကောင်းသောအချင်းချင်းတဲ့နေရာမှာသင်တကယ်ပဲပါလာပြီလားဆိုတာကိုမေးပါစမ်းစစ်ပါအဖြေမတွေ့မချင်းကိုယ့်ကိုယ်ကိုပြန်စမ်းစစ်ပါဟုတ်ပြီတနေ့အဲ့ဒီလူကဘာဖြစ်မလဲဆိုရင်တေးမှာဖြစ်တယ်တေးရမှာပဲကျွန်တော်တို့လောကမှာရှိတဲ့လူတွေအားလုံးတနေ့တေးရမယ်ခရိယံတတ်တာကနေကယ်တင်ရတဲ့နေ့ကစပြီးတေးတဲ့နေ့ထိအဲဒီတကွေလေးဟာခရိယံတတ်တာဖြစ်တယ်အဲဒီခရိယံတတ်တာထဲမှာမိတ်ဆွေနဲ့ကျွန်ုပ်ဖယားဘုံကိုဆောင်ဖို့ဖြစ်တယ်တကယ်လို့ဆိုရင်ကျွန်တော်ဟာလောကထဲမှာမလိုတော့ဘူးဖယားသခင်ကဝိညာဉ်မဲ့အရေးကြီးတယ်ဝိညာဉ်မဲ့ကယ်တင်ဖို့ပဲဒါဆိုလို့ရှိရင်ကျွန်တော်ကယ်တင်ရတဲ့နေ့ပါပဲတခါတည်းခေါ်သွားပြီးပြီလေမဟုတ်သေးပါဘူးလောကထဲမှာကျွန်တော်ကအသက်ရှင်ဝင်ထားတာသူ့ရဲ့ဘုံကိုဆောင်ဖို့သူ့ရဲ့လုပ်ငန်းတော်ထဲမှာသူ့ရဲ့အဲကြီးမားတဲ့အမှုတော်မြတ်ထဲမှာကျွန်တော်တို့ကသူ့ရဲ့ဘုံကိုဆောင်စေခြင်းနဲ့ကျွန်တော်တို့အားဖြင့်သူအလုပ်လုပ်ခြင်းလို့ကျွန်တော်တို့ကိုအခွင့်ပေးထားတာဖြစ်တယ်။အဲ့ဒီအခွင့်ထူထွက်ကျွန်တော်တို့ကချီးမွမ်းဖို့ရန်အတွက်ဖြစ်တယ်။ဟုတ်ပြီ။ဟေဗြအခန်းကြီးကိုအပိုင်ငယ်28ထဲမှာလူဟာတခါတည်းတည်ပြီးထို့နောက်မှာတရားစီရင်ခြင်းရှိတယ်။ဆိုအဲ့ဒီတည်ပြီးတဲ့အခါမှာလူစီရင်ခြင်းကယ်တင်ရပြီးတဲ့သူကလည်းကယ်တင်ခြင်းရပြီးတဲ့လူတွေစီရင်တဲ့တစ်ခွက်ကယ်တင်ခြင်းမရသေးတဲ့လူလည်းစီရင်ခြင်းတစ်ခွက်ရှိတာပဲဒါကြောင့်ဒီကနေ့တနေ့မှာတေချာတာကတော့တင်းနဲ့ကျွန်ုပ်ရဲ့ကြင့်ကြံပြုမှုမှုအသက်ရှင်မှုအားလုံးကဖျားရှိမှာစီရင်ခြင်းခံဖို့ရှိတယ်ဆိုတာကိုလည်းသတိရစေခြင်းနဲ့အဲ့ဒီအရာအတွက်တင်းအကောင်းဆုံးအစစ်ခံနိုင်သောသူဖျားသားသမီးအသက်တာကနေအစစ်ခံနိုင်သောအသက်တာဖြစ်ဖို့ရန်အတွက်လုံစွာအရေးကြီးပါတယ်ဟုတ်ပြီအဲ့ဒီတင်းခြင်းရဲ့နောက်မှာ
ကျွန်တော်အနေနဲ့ဒီအများလေးကိုပျက်စီးခြင်းငရဲ့အများကိုတော့ကားတိုင်းရဲ့နောက်မှာတွေကကျွန်တော်ထိုးပြရမှာဖြစ်တယ်တကယ်တမ်းတော့เนาะကားတိုင်းမရောက်ခင်တည်းကအဲ့ဒီလူတွေပေးအဲ့ပါအကုန်လုံးငရဲသွားဘာသူကခရစ်ရတဲ့တာမှမလို့တာကိုခရစ်တော်ကိုလက်မခံတဲ့အခါမှာဆိုတော့ပေပြီးသူတို့ကပျက်စီးခြင်းငရဲ့မှာသွားဖို့ရှိတယ်လို့ခရစ်တော်ကိုယုံကြည်လက်ခံပြီးတဲ့သူကလေ ဒီလောကတွေကနေဝိညာဉ်နဲ့ခန္ဓာကင်းကွာသွားတဲ့အခါမှာဖယားရှိကိုပြန်ဖို့ရှိတယ်။ငါရှိရရမှာတင်လို့ရှိစေခြင်းလား။ဒါကြောင့်ဒီနေ့တနေ့မှာကျွန်တော်ကဖယားရှိကိုပြန်ရမယ့်သူတွေဖြစ်တယ်။ဒါမဲ့ဖယားသခင်ကကယ်တင်ခြင်းရတာနဲ့ကျွန်တော်မကော်ပဲလောကထဲမှာထားရတဲ့ရည်ရွယ်ချက်ကဖယားသားသမီးဖြစ်ပြီးလောကမှာရှိတဲ့အတ္တမှာကောင်းသောအချင်းကိုချင်းဖို့ဖြစ်တယ်။နာခံခြင်းအတ္တရှိဖို့လိုတယ
င်ရတော့ကြောင့်ចောင်းသားဖြစ်တော့ကြောင့်ចောင်းသားနဲ့သက်ဆိုင်တဲ့အရာကိုချင့်ပြီးတော့အတန်းအောင်ဖို့ဖះသားဖြစ်ပြီးတော့ဖះသားနဲ့သက်ဆိုင်တဲ့အရာကိုချင့်နေရပြီးကောင်းချီးမင်္ဂလာနဲ့စုလက်တရဖူတွေရဖို့ရန်အတွက်ဖြစ်တယ်အဲ့ဒီကောင်းချီးမင်္ဂလာနဲ့စုလက်တွေလည်းကျွန်တော်နောက်ကျွန်တော်သင်ခန်းစာတွေမှာကျွန်တော်ဆက်ပြီးတော့သွားမှာဖြစ်တယ်နောက်တစ်ခုကမနာထောင်ဘူးမနာခံဘူးဆိုရင်နော်နာထောင်နာခံခြင်းမရှိဘူးဆိုရင်အဲ့ဒီမှာဘာဖြစ်မလဲဆိုရင်ဆုံးမခြင်းခံရမှာဖြစ်တယ်။ဖယားသားမြတ်တတာမှာနားမထောင်ရင်ဆုံးမခြင်း။ဟေဘရဲခန်းကြီး7:9နဲ့8မှာနော်ဖယားသားဖြစ်တော်သူကဖယားသခင်ဆုံးမတယ်။ဖယားသခင်မဆုံးမဘူးဆိုရင်ဖယားသားမဟုတ်ဘူးတဲ့။ဒါကြောင့်တားဖြစ်ပြီးတော့စကားနားမထောင်ရင်ဖယားရဲ့ဆုံးမခြင်းကိုကျွန်တော်ခံရမှာဖြစ်တယ်။ဒါကြောင့်ဒီကနေ့ညာကယ်တင်ခြင်းနဲ့ခရိယံတက်တာလို့ပြောရင်ခွာလို့မရဘူး။ကယ်တင်ခြင်းမှာကောင်းတာဘလောက်ပဲလှုပ်လို့မရပေမဲ့ခရိယန်တက်တာထဲမှာတော့ကောင်းတာလို့ဘုရားသခင်လို့ရှိတယ်။ကယ်တင်ခြင်းမှာယေရှုတော်ကြောင့်ကယ်တင်ခြင်းရတာဖြစ်တယ်။အဲ့ဒါဖျားပြုတ်ပေးတဲ့အရာဖြစ်တယ်။ဒါကြောင့်ကားတိုင်းရဲ့ပထမပိုင်းဒီသင်ဘလောက်ပဲကောင်းတာလှုပ်လို့ဘလောက်ပဲကောင်းတာကိုချင့်ချင်ကောင်းကောင်းမကောင်းကောင်းငရဲသွားရမှာဖြစ်တယ်။ပြီးတဲ့အခါမှာဒီခရိယန်အတ္တတာမှာတော့သင်ကောင်းကောင်းမချင့်ဘူးကောင်းသောအတ္တတာနဲ့အတ္တမရှင်ဘူးဆိုလို့ရှိရင်ကောင်းချီးမရဘူး။ဆုံးမခြင်းခံရမှာဖြစ်တယ်။ဒါကြောင့်ဒီကနေ့ဘုရားသခင်ကကျွန်တော်ကိုလောကထဲမှာကယ်တင်ခြင်းပေးပြီးတော့အသက်ရှင်ခွင့်ပေးခြင်းသည်ဖခင်ရဲ့ဘုန်းကိုဆောင်ဖို့ဖခင်ကိုမတိသေးသောသူတွေကိုတိစေဖို့ကျွန်တော်တို့အားဖြင့်ဖခင်ရဲ့ဘုန်းကိုဆောင်ဖို့ဘုရားသခင်လိုရှိပါတယ်။ဒါကြောင့်ဒီနေ့ညကယ်တင်ခြင်းနဲ့ခရိယံအသက်တာမိမိရဲ့အခြေအနေကိုပြန်ဆန်းစစ်ပြီးကားတိုင်းရဲ့နောက်ဖက်မှာရှိသောသူတွေကားတိုင်းကိုယုံကြည်ခြင်းနဲ့ဖြတ်ပါယေရှုခရစ်တော်ကိုယုံကြည်ခြင်းနဲ့ဖြတ်ပါကားတိုင်းကတွေဖြတ်ပြီးတဲ့လူမိမိကဘယ်နှစ်ခုနှစ်ဘယ်နှစ်နှစ်ရှိပြီလဲဆိုတာကိုတွက်ပါတွက်ပြီးတော့လောကလူရဲ့အခြေအနေလေးကိုကြည့်ပါ၅နှစ်ဆိုရင်ဘယ်အရွယ်ရောက်ပြီလဲငါအရွယ်က၅နှစ်ရှိရသားနဲ့ဒီအရွယ်မရောက်သေးဘူးဆိုရင်အဲဒီအတွက်ဆင်းလို့လာပြီပါဆင်းလဲဝိညာဉ်အာဟာရဖြစ်စေမဲ့နှုတ်ကပတ်တော်များများခံယူဖို့လိုလာပြီအဲဒီအသက်တာနဲ့တဖြည်းဖြည်းကြီးထွားတဲ့အသက်တာကိုရှောက်လန်းသွားလာတော်သူတွေဖြစ်စေဖို့ဒီနေ့ညမှာကျွန်တော်ရတဲ့အချိန်လေးနဲ့နုကပတ်တော်အဖြစ်မျှဝေတာဖြစ်ပါတယ်လို့နုကပတ်တော်အဖြစ်ချာနာသူအရောက်ချင်းစီတိုင်းမိမိအသက်တာကိုစဉ်းစားဆင်ခြင်ရင်ကယ်တင်ခြင်းနဲ့ခရိယံအသက်တာမှာကိုယ်တိုင်ကယ်တင်ခြင်းရပြီးဖခင်ဘုန်းဆောင်တော်သူတွေဖြစ်စေဖို့ဖခင်ရှင်အသက်တာဖန်တာ၍ကောင်းချီးပေးပါစေ